ပြောင်းမပြောင်းပြောင်းလောက်တာဘောဗျာကိုရောက်မေးမော်နော်ဒါလဲတော့သူတို့တင်တယ်လို့မဖြစ်လာဘူးအခုဆိုလို့ရှိရင်ဗျာဒီကောင်တွေဒေါ်လာဈေးဘယ်လောက်ဆွဲတင်နိုင်မလဲဘယ်လောက်ဆွဲတင်နိုင်မလဲတင်စမ်းဟာကြိုက်တဲ့လောက်တင်စမ်းဆွဲငါတော့ဖြစ်သွားငါတော့ဖြစ်သေးပြီဗျာခင်ဗျာဒေါ်လာဈေးလေးတောင်လောက်ဖြစ်တဲ့အချိန်မှာတော့ကျွန်တော်တို့တိုင်းပြည်ကတည်ငြိမ်ရှိသေးတယ်ဆိုတော့ခင်ဗျာစ
เนาะနိုင်ငံခြားဝင်เนี่ยလက်ရှိအခြေအနေမှာဗျာစေဝါးတွေရှိတယ်ဒီကိစ္စကိုဟာလာကျွန်တော်တို့ကအဓိကအဖြစ်ဗျာပြည်ရင်းပြည်စေဝါးတွေကိုများများထုတ်ရမယ်ကျွန်တော်ပြောတာเนาะပြည်ရင်းပြည်စေဝါးတွေကိုကျွန်တော်တို့ကများများထုတ်ရောင်းနိုင်ရမယ်เนาะဟာလာနောက်ပြီးတော့နိုင်ငံခြားကနေမရှိမဖြစ်ဝယ်ရမယ်စေဝါးတွေရှိတယ်ဗျာတချို့ကိစ္စချို့ဟာတွေမှာဒါတွေအတွက်ကိုကျွန်တော်တို့ကနိုင်ငံတော်ကနေပြီးတော့ဒါတွေတော့ဖြည့်ဆည်းပေးအဓိကနိုင်ငံခြားငွေနဲ့ဝယ်ရတဲ့ပစ္စည်းတွေကိုကျွန်တော်တို့ကအစိုးရအနေနဲ့တည်တည်ချာချာတော့ပြန်ကြည့်ကြက်ပြီးတော့စစ်ဆေးရလိမ့်မယ်နော်ဟာတိုက်ပြောတစ်ဖက်မှာရှိအခုစားအုပ်စီဗျာစားအုပ်စီဆိုလို့ရှိလို့ရှိရင်ဟလာဒါမလေးရှားကိုဝယ်ရတာအခုတစ်ပြေးပြေးနဲ့စားအုပ်စီကိုရှော့ချလိုက်ပြီစားအုပ်စီကိုရှော့ချလိုက်ပြီးတော့ဘာဖြစ်လဲဆိုတော့ဒီဘက်ကရုရှားကနေပြီးတော့နေဂျာစီတွေတွင်းတော့မယ်အဲ့တော့ဒါလည်းပြောရလို့ရှိရင်ကျွန်တော်တို့ဒီဘက်မှာတစ်ဖက်မှာဟလာဟိုပြောရရင်မလေးရှားအနေနဲ့တော့ဈေးကွက်တစ်ခုပျောက်သွားမှာပေါ့နော်ဟိုမလေးရှားကဈေးကွက်တစ်ခုပျောက်သွားမယ်ဒီဘက်မှာရုရှားကဈေးကွက်ပေါ်လာမှာဒါပေမဲ့ရုရှားကမြန်မာဘက်မှာဟိုးအရင်တည်းကရုရှားကမြန်မာနိုင်ငံဘက်မှာအများကြီးကောင်းပါတယ်။ဘာကြောင့်လဲဆိုတော့ဟုတ်လားကျွန်တော်တို့ဒီနေ့ဟိုတေးကြီးကလည်းရုရှားကမြန်မာရုရှားမြန်မာချစ်ကြည်နေစောက်ပေးသွားတာ။နောက်ပြီးတော့ကျွန်တော်တို့အခုဟာကလေးတွေကြောင်းတက်နေကြတဲ့ WND ပေါ့နော် R&D အစောက်အဦးကြီးကလည်းရုရှားနိုင်ငံစောက်ပေးသွားတာ။ကျွန်တော်တို့တိုင်းပြည်မှာအမေရိကန်ပေးတဲ့ကျေးဇူးမူးလို့ရှူစရာတော့မရှိဘူး။နော်။ကျွန်တော်တို့တိုင်းပြည်မှာအမေရိကန်ပေးတဲ့ဒုက္ခတွေပဲရှိတယ်။အဲ့တော့ကျွန်တော်ကဘာလဲဆိုတော့လက်ရှိအနေအထားမှာနိုင်ငံတော်အိမ်ဆောင်အစိုးရအနေနဲ့เนาะလက်ရှိအနေအထားမှာဘယ်လိုခေါ်မလဲဟိုဒီနိုင်ငံသားဆက်ဆံရေးမှာဟာလားအမေရိကန်နဲ့အနောက်အုပ်စုကိုဖျက်လိုက်တာဟာအတော်မှန်တယ်လို့ကျွန်တော်တို့ကဒီလိုပြောလို့ရတယ်เนาะဒီလိုပြောလို့ရတယ်အဲ့တော့လက်ရှိအနေအထားမှာဟာလားဒီဘက်ကလူတွေကတော့ဗျာဟာလားဒေါ်လာဈေးတက်တယ်ဒေါ်လာဈေးတက်တယ်ဆိုပြီးတော့သူတို့ထင်တာကတော့အာပုံမှန်ပေါ့မြန်မာငွေတန်ဖိုးကြီးကျနေပြီဒေါ်လာဈေးတက်နေပြီဆိုပြီးထင်တာပေါ့နော်ဒါပေမဲ့ဒီဒေါ်လာဈေးတက်အောင်ကဒါတဦးဦးကလှုပ်ယူနေရတယ်ဒါရှင်းရှင်းနေပြီအဲ့တော့ဒီဂျော့ဆိုးရော့ရဲ့အုပ်စုတွေပေါ့နော်ဂျော့ဆိုးရော့အုပ်စုတွေရဲ့လက်ထဲမှာမြန်မာငွေတွေနော်ဒေါ်လာအနည်းမော်ဗျာထားပါတော့ဒေါ်လာတွေဒီကောင်တွေတိုက်ဝယ်ရတဲ့ဒေါ်လာတွေကတော့ဒီကောင်တွေအများကြီးနေဖြစ်လို့ရမှာဒီကောင်တွေလက်ထဲမှာဦးနာပြောလို့မြန်မာငွေနဲ့နော်မရရအောင်တကောင်လိုက်ဝယ်နေရအောင်အဲ့တော့ကျွန်တော်ကတစ်ခါကြိုင်ပြောတယ်ဗျာပါလို့ဆိုတော့အဓိကအဖြစ်ကျွန်တော်တို့ဒီဘက်မှာနော်တခါလေကြာလို့ရှိရင်ဟိုကျွန်တော်ဒီနိုင်ငံတော်အိမ်ဆောင်အစိုးရအဖွဲ့မှာရှိတယ်ကျွန်တော်လုံခြုံရေးတပ်ဖွဲ့တွေပေါ့နော်လုံခြုံရေးတပ်ဖွဲ့တွေမှာတချို့ကဟိုဖန်စီဘာညာကိစ္စတွေမှာနော်ဖန်စီဘာညာကိစ္စတွေမှာသူတို့ကနည်းနည်းလေးပတ်စံရှိတဲ့လူဘာညာဆိုလို့ရှိရင်နည်းနည်းလေးလျှော်လိုက်တာတွေများတယ်ဘာကြောင့်လဲဆိုတော့အဓိကကဒီပတ်စံရှိတဲ့လူတွေကဒေါအောင်ဆန်းစုကြည်နဲ့ပတ်သက်နေရဆိုလို့ရှိရင်ခမရတေးကြတယ်ဒီဥမာပြင်ဗျာခမရဦးထားလိုက်ပါတော့ဘေလူဝကဟလာကျွန်တော်တို့ငငယ်လေးတွေကကျွန်တော်တို့ရက်ွက်သားပါဘေလူဝကအရင်တော့ဆိုရင်တကြံဆိုရင်တန်ရက်တိုင်နေတခြားအချိန်မှာပွဲယုံနှမ်းမှာ तू ကအွန်လင်းလုပ်တယ်ပွဲယုံနှမ်းမှာစိုက်ကားနင်းတာဒေါအောင်ဆန်းစုကြည်လက်ထက်မှာဒေါအောင်ဆန်းစုကြည်တက်လာတဲ့အချိန်မှာဘေလူဝကကိုယ်ပိုင်ဆိုင်နဲ့ဖြစ်သွားတယ်ကိုယ်ပိုင်ထမင်းဆိုင်ဟီးနေအောင်လှုပ်လိုက်တယ်နောက်ပြီးတော့တိုက်ခန်းနှစ်ခန်းပိုင်သွားတယ်နောက်ပြီးတော့ကားကိုဒရိုင်ဘာနဲ့စီးတာကားကိုဒရိုင်ဘာနဲ့တော့စီးတာအဲ့လောက်ထိချမ်းသာသွားကျွန်တော်ပြောချင်တာဘာလဲဆိုတော့ခိုင်းပြီကျွန်တော်ဖြတ်ပြောလိုက်မယ်အဲ့ဒါကြီးတော့ဒီမဖြတ်နိုင်ဘူးကွေးဘေလူဝါကိုဒါအကိုဘေလူဝါเนาะ तू อ่ะ तू အောင်မြင်တာကြတော့မပြောဘူးဒီ तू อ่ะဟိုကိုဘေလူဝါကတကယ်တမ်း तू อ่ะတော့အမှုပညာအလုပ်ငန်းနဲ့အောင်မြင်တဲ့ဟာเนาะဒါကျွန်တော်မှတ်မိပါသေးတယ်ငယ်တော့ဘယ်စကားပါလဲအဲ့စကားနဲ့စပြီးအောင်မြင်တော့တော်တော်ကြာခဲ့ပါပြီအဲ့တော့ကလည်းဒါဆရာနာရှင်လက်အောင်ပါပဲဗျအမေစုလက်ထက်မှာဆိုတော့ကတော့ဒါကျွန်တော်တို့ဒီပြီးခဲ့တဲ့ရွေးကောက်ပွဲမှာအနိုင်ရရှိတော့တခါပဲ9နှစ်တာအတွေ့မဲ့ရှိသေးကျွန်တော်ဒီတစ်ချိန်လုံးသူတို့စိုးမိုးထားတာဗျကျွန်တော်အမြင်ပေါ့နော်ကျွန်တော်လူငယ်တယောက်ဆိုကျွန်တော်မသိလိုက်တာကြီးလည်းရှိရင်ရှိမှာဒါပေမဲ့ကျွန်တော်ဟိုဖတ်ဖူးသမျှနဲ့ဟိုတွေ့ရှိခဲ့သမျှကြုံတွေ့ခဲ့ရတော့ဒါအမေစုကသူတို့လောက်ကနေလုံးဝမလုပ်လုံခဲ့တဲ့9နှစ်တာအတွင်းမှာကဘယ်လိုပြောမလဲဗျာအဆင်မပြေဘူးပေါ့နော်သူတို့ရဲ့အုပ်ချုပ်မှုကကဏ္ဍတအားများနေအမေစုရဲ့လုပ်ပိုင်ခွင့်အသိမရှိဘူးနော်ကျွန်တော်တော့သ
ဒါကျွန်တော်လူငယ်တွေပေါ့နော်ဂျော့ဆူရောကမေဒီယိုနင်းနဲ့ဒေါ်အောင်ဆန်းစုကြည်နဲ့ဂျော့ဆူရောနဲ့ပေါင်းပြီးတော့မြန်မာနိုင်ငံထဲကိုဒေါ်လာတွေထည့်တယ်ထည့်ပြီးတော့ဒီဒေါ်လာတွေကိုမြန်မာငွေဖြစ်ပေါ့နော်ဟုတ်လားဒေါ်လာဈေးကျပါတယ်ဆိုတဲ့ပုံစံမျိုးဖြစ်အောင်ဒေါ်လာငွေကတကယ်တော့ဒေါ်အောင်ဆန်းစုကြည်လက်ထက်မှာတွေကဒေါ်လာရဲ့မြန်မာငွေနဲ့ဒေါ်လာနဲ့ exchange rate က1400လောက်မကဘူးသို့ပေမဲ့ခုနကျွန်တော်ပြောသလိုဂျော့ဆူရောကဒေါ်လာတွေကိုမြန်မာနိုင်ငံကိုပုံစံမျိုးနဲ့ဟုတ်လားခုန foundation တွေသူရဲ့ sorry သူရဲ့ foundation တွေသူလုပ်ထားတဲ့အဲ့ခေါင်း NGO အဖွဲ့ကြီး INGO အဖွဲ့ကြီးအနေနဲ့တစ်စင်အမေရိကန်ဒေါ်လာတွေပုံသဏ္ဍာန်အမျိုးမျိုးနဲ့တွင်းပြီးတော့မြန်မာငွေတန်ဖိုးကတက်နေပါတယ်ဆိုရဲပုံစံမျိုးလုတ်ပြတာပေါ့နော်လုတ်ပြခဲ့ဆိုတော့အဲ့ဒီမြန်မာငွေတွေကအဲ့ဒေါ်လာတွေနဲ့မြန်မာငွေတွေကဘယ်ရောက်ကုန်လဲဆိုတော့အဲ့ဒီအရာတွေကဘယ်ရောက်ကုန်လဲဆိုတော့အကုန်လုံးကအခုဆယ်လီတွေပေါ့နော်ဟလာကျွန်တော်တို့ဟိုမှာဆယ်လီကော်မတီတယောက်ရှိတယ်ဟလာကျွန်တော်တို့ဖြူဖြူဘူးလို့လေအဲ့လိုပေါ့နော်ကျွန်တော်လည်းအဲ့မြန်မာပြည်ရဲ့ရုပ်ရှင်မင်းသမီးမင်းသားတွေရဲ့နာမည်တွေကိုကျွန်တော်တော်တော်များများမသိဘူးဗျမသိဘူးဆိုတော့ဘာလို့ဆိုတော့ဒီကောင်နေရုပ်ရှင်ကားတွေကျွန်တော်သိမကြည့်ဘူးအဲ့လိုမျိုးပေါ့နော်ဥမာအဲ့လူပြက်ပေါ့နော်လူပြက်တယောက်ဆောင်ခင်လိုင်တို့တွေနော်နောက်ပြီးတော့လူမင်းတို့လက်ထဲမှာနော်လူမင်းတို့လက်ထဲမှာခင်လိုင်တို့လက်ထဲမှာအဲ့လိုမျိုးပေါ့နောက်ပြီးတော့ကျွန်တော်တို့အင်္ဒါကျော်စင်လားဟုတ်လားဥဲဟုတ်လားဥဲတို့လက်ထဲမှာသူအဲ့ဒီလိုဆယ်လီတွေလက်ထဲကိုပတ်စံနေမြန်မာငွေတောင်းတဲ့ချီပြီးထည့်ပေးွားတာတိမ်မောင်းတောင်းတဲ့ချီပြီးထည့်ပေးွားတာနောက်တစ်ခုခင်ဗျားစဉ်းစားကြည့်နော်ဟိုဘိုးချုပ်အောင်ဆန်းရုပ်ရှင်ရိုက်မယ်ဆိုပြီးတော့နော်ဘိုးချုပ်ရုပ်ရှင်ရိုက်မယ်ဆိုပြီးတော့ဘယ်ကနေဘလို့အလှငွေတွေရမှန်းမသိဘူးမြန်မာငွေတိမ်မောင်းတောင်းတဲ့ချီတဲ့ပတ်စံနေအခုအပယ်ဆန်တွေကဘယ်ကိုရောက်ကုန်မှန်းမသိဘူးနော်ဆိုတော့ပုံတရံအမျိုးမျိုးနဲ့ကျွန်တော်တို့မြန်မာနိုင်ငံကိုပြောရရင်တခုံးမဲ့ပြောပါဆိုရင်ပုံတရံအမျိုးမျိုးနဲ့ဖျက်ဆီးဖို့ကြံစီခဲ့ကြတာပဲเนาะဖျက်ဆီးဖို့ကြံစီခဲ့ကြတာပဲအဲ့တော့ကျွန်တော်ပြောချင်တာကဘာလဲဆိုတော့လက်ရှိအနေအထားမှာအကယ်၍များနိုင်ငံတော်အိမ်ဆောင်အစိုးရမပေါ်လာဘဲနဲ့ NLD ဒါအစိုးရထပ်ပြီးတော့ဖွဲ့နိုင်လိုက်လို့ရှိရင်ကျွန်တော်တို့မြန်မာနိုင်ငံဟာဒီတဲ့နှစ်ဆဒုက္ခရောက်နှစ်ဆနော်တကကျွန်တော်တို့မြန်မာနိုင်ငံရဲ့ဟုတ်လားအမျိုးဘာသာတာသနာပေါ့နော်အဲ့ဒီစိတ်ဓာတ်တွေကငွေနဲ့ဝယ်ခံလိုက်ရလိမ့်မယ်ဟုတ်ပါဘူးနော်ကြောဆူရောလို့ရှိနေဦးမယ်ဆိုရင်နော်အဲ့လိုပေါ့အများကြီးပေါ့အများကြီးပေါ့အဲ့လိုမျိုးပေါ့ဟုတ်တယ်စမိုင်းတို့လည်းပါတယ်နော်စမိုင်းတို့လည်းပါတယ်အများကြီးအများကြီးအဲ့လိုပေါ့သူတို့တွေထဲမှာဒီဆယ်လီတွေထဲမှာအထုပ်ပိုက်ပြီးထွက်ပြေးသွားတဲ့ကောင်တွေအများကြီးဟုတ်ပါဥပမာမင်းမော်ကွန်းဟုတ်လားမင်းမော်ကွန်းတို့ဥပမာပန်ဆဲလို့မင်းမော်ကွန်းဆိုလို့ရှိရင်ဒေါ်ဆန်းစုကြည်လက်ထက်မှာသူကိုလည်းတော့သူ့ရဲ့ကွန်ဒိုတော့တင်လိုက်ပါပြီနော်ကွန်ဒိုနှစ်ခန်းလောက်ဝယ်နိုင်တယ်မင်းမော်ကွန်းဝယ်နိုင်လိုက်တယ်ပေါ့နော်ခဏနေပါဦးသူကမေစုလက်ထက်မှာသူကဟိုကိုမင်းမော်ကွန်းတို့မပန်ဆဲလို့တို့ရတာပြသူတို့ကသူတို့နုပညာရှင်နဲ့ရတယ်သူတို့အခွန်ရှင်းတန်းထုတ်ပြနိုင်တယ်ခင်ဗျားရဲ့ဟိုစစ်ဘောမှဘိုးတွေအဘတွေကဟိုမအားရင်းမနေ့ကပြောသလိုအခွန်ရှင်းတဲ့ထုတ်ပေးနိုင်လားလို့မေးလိုက်ရခင်ဗျာထုတ်ပေးမလားဒီဘက်ကဟိုကိုမင်းမော်ကွန်းတို့ဟိုမပန်ဆယ်လို့အခွန်ရှင်းတဲ့ထုတ်ပေးမယ်ခင်ဗျာဘားတွေအခွန်ရှင်းတဲ့ထုတ်မပေးနိုင်ဘူးဆိုရင်ခင်ဗျာရှိမှအကုန်သိမ့်လို့သာပြောလိုက်ဟုတ်တယ်မလားဝဲပန်ဆယ်လို့လက်ထဲမှာပန်ဆယ်လို့ရဲ့ဘဏ်အကောင့်ထဲမှာမြန်မာငွေကျပ်သိမ်းပေါင်းတောင်းတဲ့ချီရှိသွားတယ်ပန်ဆယ်လို့ရဲ့ဘဏ်အကောင့်ထဲမှာဆိုရင်မြန်မာငွေကျပ်သိမ်းပေါင်း2000ကျော်ပေါ့နော်2000ကျော်น่ะต้องจ่อเต็มเลยรอบคู่อ่ะกูไม่ติดเนี่ยดูอ่ะสไมล์ဆိုလို့ရှိရင်ဟဟ ला สไมล์ကတော့ထွက်ပြေးတာ तू อ่ะတော်ွားတယ်สไมล์ကထွက်ပြေးသွားပြီးတော့ဘာလုပ်လဲဆိုတော့အခုလက်ရှိအမေရိကမှာလားမသိဘူးဒေါ်လာ16တန်းတန်းအိမ်ဝင်ရတော့ဗောဒါမျိုးတွေလုပ်တယ်ဟဟ ला ကျွန်တော်အဲ့မှာကျွန်တော်တို့ရဲ့မြန်မာ review page မှာဒေါ်ဆန်းစုကြည်เนี่ยပတ်သက်နေတဲ့လူတွေအားလုံးရဲ့ဓာတ်ပုံတစ်ပုံကျွန်တော်တင်ပေးထားတယ်เนาะအဲ့ဒီဓာတ်ပုံထဲမှာပါတဲ့လူတွေအားလုံးကဂျော့ဆိုးလို့ရှိရနေမြန်မာငွေကျပ်အလုံးမြန်မာငွေကျပ်တန်းပေါင်းအလုံးအရင်းနဲ့ရလိုက်တဲ့နော်လူတွေကြီးပဲနော်ဆိုတော့ဒေါ်ဆန်းစုကြည်ကိုတည်ကျက်ထားပြီးတော့မြမပြည်ကိုပုံတရံအမျိုးမျိုးနဲ့ဖျက်ဖို့လုပ်တာပဲဖျက်ဖို့လို့ဟုတ်တယ်ချစ်သူဝေတို့မှန်တယ်ချစ်သူဝေတို့လည်းအများကြီးထောက်ရတယ်ဟလာအာဇာနီတို့အများကြီးရွာတယ်ဒီကောင်တွေအခုမြန်မာနိုင်ငံကနေထွက်ပြေးသွားတဲ့ကြားပေါင်းတို့လည်းဒီလိုပဲဒီကောင်တွေကုန်ပိုက်နေတာနော်ပတ်တိုက်တယ်မှာနော်အခုသူတို့ကတော့ချက်ချင်းဒေါ်လာပြောင်းပြစ်တာပေါ့ဗျာမြန်မာငွေသိန်းပေါင်းတောင်းတဲ့ချီဝင်လာတော့ချက်ချင်းဒေါ်လာမချက်ချင်းပြေးတာခမကြီး
Anna tain lai bi su ane le tong nyong le tong mi lo a kong bi la a kong bi la no a kong bi la ai do chen no joi na ba le su lo ti ka chen no lu mi ma nai ngai ma do la zi tet ni da ha tu yu ta yu mo da bi me tu yu ta yu ma hou de twe khong phi khong phi di zi ya a cha yi ma khan mu a nya dong cha yin cha yin nau ta la be ai do di do la we da le lu ya no jo su ro ne ma sai ne bo ya tha ba ro no ကျော် စူရုံးနဲ့ ဝယ်ထားတဲ့ကောင်တွေကတော့ဒီကောင်တွေကတော့လုံးဝပြန်ရောင်းမှာမဟုတ်ဘူးเนาะဒေါ်လာ9000ကိုငါတော့ဖြစ်သွားလဲဘာဖြစ်လဲကျွန်တော်တို့အတိုင်းပြီးဘာမှမဖြစ်ဘူးဒေါ်လာစီးတဒေါ်လာကိုငမောင်ငွေချက်9000ဖြစ်သွားလဲဘာမှမဖြစ်ဘူးဘာကြောင့်လဲဆိုတော့ဒါဟာသွေးရိုးသားရိုးတက်နေတာမဟုတ်ဘူးဒေါ်လာစီးကသွေးရိုးသားရိုးတက်နေတာမဟုတ်ဘူးနော်ဒေါ်လာစီးတက်နေတာကဒါပြောရရင်ကျော် တော့တခုကဒါတော့ကျွန်တော်ခုနပြောတဲ့ဟိုနေ့မော်နော်ဟုတ်လားဟိုနေ့မှာကျွန်တော်တို့လက်ရှိအနေထားမှာလဲကျွန်တော်တို့လိုင်းမော်တက်ပြီးတော့ပြောနေကြတဲ့ကောင်တွေရှိတယ်ဟုတ်လားဥမာအပြင်မှာထားပါတော့ဗျာအင်္ဂလန်ကကျွန်တော်တို့ဟိုနေ့လှုပ်တယ်ဟုတ်လားကိုကိုလွင်ဆိုတဲ့ထိပ်တော်မောင်နဲ့ဘဲတူကြီးရှိတယ်ကိုကိုလွင်ကကိုကိုမောင်လားဆိုတော့ချီကသူတို့ပြောတာတော့သူကအင်နာစေးတဲ့ကောင်လို့ပြောတယ်အင်နာ
kalau meme itu ada di kong, orang itu cenderu di negara ini kolong itu lemi juga ada kong, Finland, kalau kalau ada kong kalau, no Obama, nama biaya mana ni orang, bahan negara ini malu kerja kong mau, no, ada kalau kong sih, no biro cenderu England mahu kalau kong sih dia, lain orang juga kalau kong sih dia, no, ada itu, ada kong ni ka, ada lu kong ni aro, berdua mana ni mana negara ini mah, pada kerja kong ni mau, berdua mana ni, no. Jemaah bini petelu, bapa lukai dia kau ni mau bu. Eri kau muri aro, pasal resi dari, siap biar ni mabe, no? Huna halap pansel lulu kau mari, so no. Cenar cenar macam ni, no dah. Jepe, cenar dah biar dah di kau ni naji bu cenar tiap biar no. Di kau ni biar aja, dekai hatari ya. Tuh bapa mara le, tuh a, tuh mana, bapa biar niaya, tuh biar cepi le bung ma bapu biar no. Biro tu ye mana ni tau cila, eh bapa ni mana ni tau, cenderu saya biar ibu, mesu ye dah milih lu mau biar ibu, amat dia baru dah kayu sade ni gu mau main ni mana ni, senji lah, lama tercari ye, cenderu ayi cakap cenderu lama dia jaga nu amak ni, lama mana ibu tercari ye, tiru baga supaya dah ni, saya biar no dah jauh polis ini lu ramah, supaya dah na tiru ye segera mana mah bapa ni time, tak kira lah. แกมีรู้ว่าถ้าเราอุ้งเล่นเวลาดูเบียวดีเลยฉันว่าอะไรเพี้ยไม่เดินออกโอ้ฉันว่ารู้ยังนึกยังเช่นนี้เลยดูว่าเจ้าเนี่ยดูว่าเชื่อเปล่าดูว่าโอ้มาเรียนเนี่ยแบบใกล้ดีอะมาเรียนตัวพูดภาษาตัวเนี่ยตัวพูดภาษาเชื่อเปล่าเจ้าใครเล่นไอ้ใจเลยไอ้ยังภาษาจีอะฮ่องลงฮ่องลงได้เพี้ยนี่มันนะบ้ามาเปลี่ยนเบียวเยอะมาเลยมั้ง เจ้าดูจีได้เนาะยังไม่ได้กากันเนี่ยไฟเสียอีหรือว่าเนาะเขามาพิวเนี่ยเสียงเงี้ยแบบว่าดีอุลีอุลีว่าจะน้อยอยู่แต่อุลีบ่เนาะดาดีได้ยังยาวเนี่ยคุณที่ว่าไฟเบียวหรือเบียวนี่มาเลยมันดีแต่ไฟเบียวอะไรเลยตุ้มยาเด็ดฟ้าดาวว่าเนาะดาโอ้ยเชื่อมีไม่ใช่เนาะบางมือว่าเนาะจะน้อยก็ไม่มาหรอกคนละคนละเจ้าอะไรเดียวเชื่อมีไม่ใช่เลยสักกะลุงนี่เว้ยเต้าบีว่า โอ้ด้วยอ่ะปอบันลีเลยชอบเบียวเนี่ยนะนิพิญญาเช่นเดียวกันนิพิญญาเช่นเดียวกันเนาะดาตัวนี่ท่านเนี่ยตัวชีสเนี่ยไปเลยเนาะตัวนิพิญญาเยอะๆก็จุนยากาเนี่ยเปล่าอย่างเปล่าอย่างสุดท้ายพิวรูดาตีเจ้าหน้ามาพิวรูเนาะจุนยากาแต่คุยยังไงก็พิวรูดาทอเลยเจ้าเป็นแบบแต่ก็เออแต่พวกกูดาตัวเนี่ย โซเชียลอินฟลูเอนซิ่งโซเชียลอินฟลูเอนซ์เปล่าชีเลยอารมณ์อยู่ในตัวพี่เขาปีเลยแบบตามันโอ้ฉันเอาไลน์มาเฟซบุ๊กปีเดียวมาเนาะด่าเฟซบุ๊กปีเดียวมาจนยังไอ้เนาะมาบ้ามันเนาะด่าลองก็ได้กันไอ้เรามาตัวอินฟลูเอนซ์เนี่ยตัวพี่เขาปีเลยตามันบ้ามาเยอะปีไปฟิลลี่ไปเซลลี่ไปมันดีเนี่ยหายแล้วแต่พวกจะได้ลองยาเนาะแต่พวกจะได้ลองยาเลยด่า ฉันเอาไลน์มาชิวอะไรนะก็ทุ่งทุ่งเว้นอะไรมาละไอ้ดูสิเนาะพอไล่โปรเจกต์ป่ะเนาะดูยังพอไล่เลือกสังกูด้วย
ဟိုစပွန်ဆာအနေနဲ့လုပ်ပေးပြီးတော့သူတို့အတွက်အကျိုးမြတ်ကလည်းနည်းမှာတော့မဟုတ်ပါဘူးအဲကြောင့်လည်းသူတို့ဒီလိုမျိုး short film လေးရိုက်ပြီးတော့လုပ်ပေးတာပေါ့နော်ဟိုဒါသူတို့ဆိုလုံးဝเนาะဒါ fake TikTok ကနေတက်လာဆဲလီတွေပေါ့နော်တကယ်အမှုပညာရှင်ကြီးတွေသွားမရှင်နဲ့ဗျာเนาะဒါယုံကြည်ကားရပါရဲ့ရိုက်ရတယ်ကိုမင်းမော်ကွန်ဘတ်နဲ့ဗျာကျွန်တော်တို့ရဲ့အမှုပညာရှင်တွေမှာသူတို့ကအာမနာဟိုသူတို့ဘက်ကဘောမိုက်လို့တော့ဘယ်ဟုတ်မလဲဗျာเนาะဘာသူလုံးရှိပါတယ်သူတို့ဘောမတကြံနေမှာဆိုတဲ့ဟာတွေပေါ့နော်ကျွန်တော်ပြောရမှာဟုတ်ကျွန်တော်ပြောရင်းနဲ့ရည်ရှင်လာလို့ပေါ့နော်ကြီးလိုက်ပါဦးဗျာကဲအမျိုးတွေကျွန်တော်ဗီဒီယိုလေးရဲ့ဒီလောက်ပဲဗျာနောက်ဗီဒီယိုသစ်တွေမှာအားလုံးနဲ့ကြံလေတွေ့ဆုံပါဦးခင်ဗျာကျွန်တော်ဒီမိုက်တွေလည်းပြုတ်သွားပါပြီမစ္စတာအောင်မင်းရဲ့ဟိုပြက်လုံးနေအောင်မှာကျွန်တော်ကြာရှုံးသွားပြီပေါ့နော်ဘာတွေပြောလို့ပြောမလဲမသိကဲနောက်ဗီဒီယိုသစ်တွေမှာအားလုံးနဲ့ပြန်လည်းတွေ့ဆုံပါဦးခင်ဗျာ